Yo မင်္ဂလာပါဗျဒီဘက်မှာတော့ကျွန်တော် FL Studio စပြီးတော့တီးတော့မယ်ဆိုလို့ရှိရင်ဒီ FL Studio နဲ့ပေါ့နော်သင်းစပြီးတော့တီးရမယ်ဆိုလို့ရှိရင်တီးတဲ့ဟာလေးတွေကိုကျွန်တော်ဒီဘက်မှာထည့်ပြီးတော့ပြောထားပါတယ်ဗျအဲ့တော့ကျွန်တော်တို့အပိုင်းနှစ်ကလေးကိုစပြီးတော့လေ့လာကြည့်အောင်ဗျကျွန်တော် FL Tutorial လေးကိုအပတ်စဉ်အတန်းနိုင်ဆုံးကျွန်တော်တို့tutorial လေးတွေကျွန်တော်သိတဲ့လောက်လေးတွေ knowledge တွေ sharing လုပ်ပေးနေပါတယ်အဲ့အတွက်ကြောင့်ကျွန်တော် channel လေးကို like subscribe ဘာညာလေးတွေလုပ်ပေးထားပါအောင်ဗျ Okay အဲ့တော့ကျွန်တော်ဒီမှာ Fruity လေးစဖွင့်လိုက်ရအောင်နော် Fruity စဖွင့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီလိုကြီးကြာလာမှာဗျတကယ်လို့အခုမှစပြီးလုပ်တဲ့လူဆိုတော့ demo တချင်လေးကြာလာမယ်ပေါ့နော်အဲ့တော့အဲ့ဒါကိုကျွန်တော်တို့ကထုံးစံအတိုင်းနော် file ကိုသွားမယ် file သွားပြီးတော့ news ကိုခေါ်မယ် news ခေါ်ရင်နော်ဒီလို news ရေးကြလာနိုင်မယ်အဲ့လိုမှမဟုတ်ဘူးကျွန်တော်တို့က news ခေါ်တဲ့နေရာမှာနှစ်မျိုးရှိတယ် news ခေါ်ရ new from template ဆိုလေးရှိတယ်နော်အဲ့ဒါဘာလဲဆိုလို့ရှိရင် new from template ဆိုတာကတော့ကျွန်တော်တို့ဒီမှာကြည့်ကြည့်မယ်ဗျာနော်ကြည့်ကြည့်မယ်ဆိုမှကြည့်ဒီမှာ break beat chill out drum and bass dance step hip hop trap funk jazz ဘာညာပေါ့နော်အစားရှိတဲ့ဖြင့်ဒီအများကြီးရှိတယ်အဲ့ဒါတွေကဘာလဲဆိုတော့သူတို့လုပ်ပေးတဲ့ template တွေကိုကျွန်တော်ပြောချင်တာဥပမာကျွန်တော်က hip hop ပဲထားလိုက်ပါတော့နော် hip hop trapနှိပ်လိုက်လို့ရှိရင်ဘာကြလာမလဲဆိုတော့သူလောက်ထားတဲ့ template ပေါ့နော် template ဆိုတဲ့သဘောကတော့ဗျာကျွန်တော်သိသလောက်ဆိုရင်တော့ကျွန်တော်တို့ဒီ workflow တွေမြန်တာပေါ့နော်အလုပ်လုပ်တဲ့အခါမှာဆိုမြန်တာပေါ့ဒီမှာဆိုရင်သူကပေးပြီးသားမှာ drum ဆိုလဲကျွန်တော်ကောက်တီးလိုက်ရုံပဲနော်ဥပမာ same ဆိုလဲကျွန်တော်ဒီမှာသူလုပ်ပေးထားတယ်နော်ကောက်တီးလိုက်ရုံပဲနော် pap ဆိုလဲ pap နော်ကောက်တီးလိုက်ရုံပဲသူပြီးတော့မှဟိုmixer ထဲမှာလည်းသူချိတ်ပေးထားတယ်ပေါ့နော်အဲ့လိုမှမဟုတ်ဘူးဒါကတော့အမြန်ပေါ့ဗျာเนาะကိုတိုင်းလည်းကိုကြိုက်တယ်လို့ကျွန်တော် template တွေကိုကျွန်တော်ကိုစိတ်ကြိုက်ကျွန်တော်လုပ်ထားလို့ရတယ် mixing ဆွဲတဲ့ခါကြလို့ရှိရင်ပဲပို့ပြီးတော့ဒီမြန်အောင်လို့ကျွန်တော် mixing template တစ်ခုအနေနဲ့ကျွန်တော်လုပ်ထားလို့ရတယ်အစားရှိသဖြင့်ပေါ့နော် template ကတော့ကျွန်တော်တို့ကဒီခုနကပြောသလိုပေါ့ဒီ workflow တွေအလုပ်လုပ်တဲ့အခါမှာပို့ပြီးတော့မြန်ဆန်အောင်လို့လုပ်တဲ့သဘောကကိုစိတ်ကြိုက်လုပ်တာတော့ပို့ပြီးအဆင်ပြေတယ်เนาะအဲ့လိုမှအဲ့လိုခေါ်ခြင်းလဲခေါ်ဒါမှမဟုတ်လို့ရှိရင် news ခေါ်နော် new ကိုခေါ်လိုက် new ခေါ်ရခြင်းမှာဒီလေးခုကအမြဲတမ်းပါနေတယ်။ဘာလို့လဲဆိုတော့ file မှာသွားကြည့် new မှာ basic 808 with limiter ဆိုတာပါတယ်။ဒီမှာ808ဆိုသူလုပ်ပေးထားတယ်ဒါလည်း template တစ်ပေါ်ပဲပေါ့နော်သူလုပ်ပေးထားတယ်ဟာလေးတစ်ခုပါတယ်ပြီးွားရင် master track မှာကျွန်တော်သွားကြည့် limiter ဆိုတာပါအဲ့လိုမှမပါခြင်းလုံးဝ plain ရဲလိုချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ file ထဲကနေ open from template ထဲမှာ empty ဆိုတာရှိတယ် empty ဆိုတာလေးကိုကျွန်တော်ခေါ်လိုက်လို့ရှိရင်ဘာမှမပါဘူး sampler လေးတစ်ခုပဲပါ sampler ထဲမှာလည်းဘာမှမပါဘူးเนาะ mixer track ထဲမှာသွားကြည့်ဘာမှမပါဘူးအဲ့လိုမျိုးရှိတယ်เนาะအဲ့ဒါလေး open new from template ကနေ empty ကိုခေါ်လို့ရတယ်အဲ့လိုမှမဟုတ်ဘူးဒီမှာတန်းခေါ်လိုက်တာနဲ့ကျွန်တော်တို့က basic 808 with limiter မှာပါဘဲနဲ့ empty ပဲပေါ်ခြင်းလဲဆိုလို့ရှိရင်ကျွန်တော် option ထဲမှာကျွန်တော်တို့ကသွားပြီးတော့ဒီပြောင်းလို့ရမှာဖြစ်ပါတယ်ခင်ဗျကျွန်တော်ပြမယ်နော်ပြန်ပြမယ်ဆိုရင်ဒီမှာ option နဲ့ဝင်မယ်နော် general setting နဲ့ဝင်မယ် general setting မှာဒီအောက်ဆုံးမှာရှိပါတယ်နော် default template နေရာမှာကိုကြိုက်တယ်အောင်ပြောင်းလို့ရတယ် empty ထားလိုက်ရတယ်နော် empty ထားလိုက် okay ပြန်ကြည့်မယ်ဆိုမှ empty ဖြစ်သွားပြီ default မှာနော်ဖွင့်လိုက်တာနဲ့ဘာမှမပါတော့ဘူးအစတုန်းကကျွန်တော်တို့ basic 808 with limiter ဆိုပြီးတော့နော်ပါနေတယ်နော်ဒီလိုလေးပါနေတယ်နော် basic 808 with limiter ဆိုတာပါတယ်ဖွင့်လိုက်တာနဲ့ဒီလိုကြီးကြာအဲ့လိုမကြချင်ဘူးဆိုရင်ကိုကြိုက်တဲ့ template ကိုကျွန်တော်ဒီမှာ option တွေကနေကျွန်တော် general setting နဲ့ပြောင်းလို့ရတယ်เนาะဒါကတော့ဒီကျွန်တော်ဖွင့်တဲ့အချိန်မှာဒီ project တစ်ခုကိုကျွန်တော်စပြီးစောင့်မယ်ဆိုလို့ရှိရင်အဲ့လိုမျိုးလေးပေါ့เนาะအဲ့လိုစပြီးလုပ်လို့ရတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောတာဖြစ်ပါတယ်အဲ့တော့ okay စကြည့်အောင်ကျွန်တော်ဒီမှာ FM မှာဆိုလို့ရှိရင်ကျွန်တော်မဖြစ်မနေသိရမယ့်နေရာလေးပေါ့เนาะကျွန်တော်ရဲ့ဘယ်လိုပြောမလဲကျွန်တော်ထင်တာပေါ့ဗျာနော်မဖြစ်မနေသိရမယ့်ဟာ၃ခု၄ခုရှိတယ်၅ခုပေါ့ဟုတ်လား၄ခုပေါ့ဗျာဒီ၄ခုကဘာလဲဆိုတော့ playlist ရှိတယ်နော် playlist ရှိတယ် piano roll ရှိတယ် channel rack ရှိမယ်ပြီးရင် mixer track ရှိမယ်နော်ပြီးွားရင် browser ရှိမယ်နော်၅ခုပေါ့နော် browser ရှိမယ်
နော်အဲ့တော့အဲ့ဟာတွေကဘာလဲဆိုတော့ဒီကောင် browser ဖြစ်တယ်နော်ဒီကောင်လေးကဒီဘေးနားမှာရှိတာ browser ဖြစ်တယ်ဒီကောင်လေးကအခုမြင်နေတာ channel rack ဖြစ်တယ်ဒီအနောက်ဆုံးဟာ playlist ဖြစ်တယ်ဒီကောင်ကတော့ piano လို့ဖြစ်တယ်โอเคအဲ့တော့ဒီဘက် down ကနေပြောအောင် browser ဆိုတာဘာလဲ browser ဆိုတာကတော့ဒါကတော့ဒီကနေပြီးတော့ကျွန်တော်တို့သုံးမဲ့ sample တွေနော်ဒီ audio file တွေ loops တွေပေါ့နော် FNS ဆိုင်တဲ့ဟာတွေပေါ့နော် plugin တွေ third party plugin တွေကိုဒီ browser တွေကနေကျွန်တော်ယူသုံးလို့ရတယ်နော်ကိုလိုချင်တဲ့ဟာတွေဒီမှာ search လုပ်လို့ရတယ် browser လည်းကိုကြိုက်တယ်လို့ကျွန်တော်တို့ကလုပ်လို့ရတယ်ဗျာနော်နောက်ပိုင်းမှာကျွန်တော်ပြောမယ်ပေါ့ဥပမာဘယ်လိုပါလဲဆိုလို့ရှိရင်မှာ browser ထဲမှာဘာတွေရှိလဲဥပမာ drum တွေရှိတယ်နော်အစားရှိတဲ့ဖြင့်နော် Come on အဲ့ဒါတွေကိုကျွန်တော်ယူသုံးလို့ရပြကို project တွေရှိမယ်နော်ဒီ browser ထဲမှာထည့်တိုင်းကို project တွေရှိမယ်နော်အစားရှိမှာ template တွေရှိတယ်နော် sound fonts တွေရှိမယ်နော်ဒီမှာကျွန်တော်လောက်ထားတဲ့ဟာတွေပေါ့နော်ဒါတွေပါအဲ့လိုမျိုးတွေရှိမယ် sample တွေရှိမယ်နော်ရဟာတွေကကျွန်တော်သုံးလို့ရတယ်ပြီး effect တွေရှိမယ် effect တွေမှာနော်နော် sync တွေရှိမယ်နော် effect တွေရှိမယ်အစားရှိအဲ့ဟာတွေကျွန်တော်ယူသုံးလို့ရမယ်ပြီး history တွေကိုကျွန်တော်တို့ကဒီမှာကြည့်လို့ရမယ်ကိုဘာတွေသုံးထားလဲဘယ်လိုလုပ်ထားလဲဆိုတာ history တွေပေါ့နော်ဥပမာနော်ထားလိုက်ပါတော့ဗျအဲ့လိုဟာအဲ့ဟာတွေနဲ့ browser တွေကနေကျွန်တော်ယူသုံးလို့ရမယ်နော်အဓိကတော့လောလောဆယ်သိရမယ်ဆို browser တွေကနေဘာလုပ်လို့ရမယ်ဆိုကျွန်တော် audio file တွေဒီ wave file တွေကိုကျွန်တော်ယူလို့ရမယ် effect တွေနော် plugin တွေကျွန်တော်တို့ဒီတွေကိုဆွဲသုံးလို့ရမယ်သူလောက်ထားတာသူ့ကောင်လေးလောက်တာနော်အဲ့လိုမျိုးလေးရှိမယ်နောက်တစ်ခုကကျတော့ဒါကြောင့်ဒီဘက်မှာတွေ့ရ playlist ကတော့ဘာလဲဆိုရင် playlist မှာ track ဆိုတာလေးမြင်တယ်နော် track တွေအများကြီးသုံးလို့ရတယ် track 900တိကျွန်တော်လုပ်လို့ရတယ်နော်ဘာလဲဆိုလို့ရှိရင်ဥပမာကျွန်တော်ကလောလောပြောလို့ရှိရင်ပေါ့နော် playlist မှာကျွန်တော်တို့ကတခြင်းတစ်ပုတ်လုံးကျွန်တော်စီမယ်ဗျာတခြင်းတစ်ပုတ်မှာအကျမ်းမြင့်ပေါ့နော်ဘာပါမလဲဆိုရင်drum ပါမယ် guitar ပါမယ် bass ပါမယ် vocal ပါမယ်၄ line ပါမယ်နော်ကျွန်တော်အကျမ်းမြင့်ပြရေးလိုက်မယ်ဗျာဒါတော့အကျမ်းပေါ့နော်drum guitar ဆိုတော့ဒါလိုက်ပါနော်ဟိုမာဒီပါအများကြီးပါမယ်ဗျာဒါကတော့လောလောဆယ်မြင်အောင်လို့ကျွန်တော်ရေးလိုက်မယ် bass vocal ၄ခုပါမယ်အဲ့၄ခုကဘယ်ကနေစလာမှာလဲအဲ့တော့မှဥပမာဒီမှာ intro လာမယ် intro ကဘယ်နှပါလာမှာလဲထားလိုက်ပါနော်အစားရှိသေးပေါ့ဒီမှာပြီးရင်မှာ intro တော့ရေးတာစာလုံးပေါင်းမှားနေတယ် verse intro intro နော် verse chorus ပေါ့နော်အစားရှိသေးဖြင့် solo ဘာညာပေါ့နော်အဲ့မှာ okay အဲ့မှာ intro က guitar လေးနဲ့ပဲစမယ်ဆိုကျွန်တော်တို့ guitar လေးနဲ့စလိုက်ဟာကိုကျွန်တော်ဒီလိုစီလိုက်လို့ရတယ်ပြီးွားရင် verse ကြတော့မှ vocal ပါလာပြီနော် guitar နဲ့ vocal နဲ့ပဲလာမယ်ဒီလိုနော်ပြီးတော့မှchorus ကြတော့မှအကုန်ပြည့်လာမယ် drum တွေရော guitar တွေရော vocal တွေရော bass တွေရောလာမယ်အစရှိလို့ပြမ solo ဆိုလဲဥမာ chorus ပြီးတော့မှကျွန်တော်တို့က solo ဆိုလို့ရှိရင်မ solo လာမယ်နော် chorus ပြီးတော့မှ solo လာမယ်ဒီလိုပေါ့နော်ဒီမှာ playlist မှာကျွန်တော်တို့ကအဲ့လိုမျိုးဟိုကျွန်တော်စီရတဲ့ဟာမျိုးပေါ့နော်ခဏကကျွန်တော်တို့ intro မှာ guitar ကြီးပဲလာမယ် verse ကြတော့မှ guitar နဲ့ vocal လေးနဲ့လာမယ် chorus ကြတော့အကုန်လုံးပြည့်လာမယ်အဲ့လိုမျိုးပေါ့နော်ကိုလိုတဲ့ဟာကိုကျွန်တော်တို့ဖြတ်မယ်တောက်မယ်နော်အဲ့လိုမျိုးလေးကျွန်တော်တို့ playlist မှာကျွန်တော်တို့စီရတယ်နော် channel rack နောက်တစ်ခုက channel rack ကပါလဲဆိုလို့ရှိရင် channel rack ထဲမှာကျွန်တော်တို့ဘာလုပ်လို့လဲဆိုတော့ drum တွေ sequence စီလို့ရတယ်ဒီမှာခဏကကျွန်တော်ပြရတယ်ဒီမှာနော် drum တွေကိုကျွန်တော်တို့စီလို့ရတယ်နော် drum တီးလို့ရတယ်ပေါ့ဗျာဒါလေးပါတော့နော် sequencer ပေါ့နော်မှာ volume တွေအတိုးကျယ်လုပ်လို့ရတယ်နော် left right panel တွေခွဲလို့ရတယ်နော် solo တွေ mute တွေဘာညာလုပ်လို့ရတယ်နော် channel rack ကနေ mixer တွေကိုချိန်လို့ရတယ်အဓိကတော့ channel rack ကကျွန်တော်အတွေးပေါ့နော်ကျွန်တော်ဟာဆိုလို့ရှိရင် channel rack ကကျွန်တော်တို့သုံးမဲ့ project တစ်ခုလုံးရဲ့ instrument တွေ audio file တွေဘာတွေအကုန်လုံးက channel rack ထဲမှာပဲရှိနေတယ်အဲ့ကနေမှတစ်ဆင့်ကျွန်တော်ကပြန်သွားမှာ piano တွေလည်းသွားမလားဘာညာပေါ့နော်အဲ့လိုမျိုးတွေသွားတာဘယ်လိုလဲဆိုတော့ဥပမာကျွန်တော် channel rack ထဲကို keyboard တွေထည့်တယ်နော်ဒီကနေပြီးတော့ကျွန်တော်တို့ခုနကပြောသလိုဥပမာနော်
audio file တွေထဲအဲ့ဟာအဲ့ channel တွေထဲကနေမှကျွန်တော်တို့ကဒီ audio file တွေဘာတွေကဒီ playlist တွေကိုသွားမယ်ဟာလား piano roll တွေကိုသွားမယ်ဒီ piano roll တွေသွားမယ် C မယ်အဲ့လိုမျိုးပေါ့နော် channel တွေကြီးက channel တွေထဲမှာ instruments ကိုသုံးမဲ့ဒီ project အတွက် instruments or wave တွေကရှိနေမှသာလည်းရင်ကျွန်တော်တို့ကဒီကနေပြီးတော့ဟို channel ဟောက်ဆွဲသုံးလို့ရမှာဥပမာဗျာဒီဟာကိုနော် breaker ကိုကျွန်တော်ဒီထဲကို playlist တွေကိုတန်းပြီးဆွဲထည့်တယ်ဒါပေမဲ့ channel တွေထဲမှာလည်း breaker ကရောက်နေတယ်နော်ဒီက breaker အဲ့လိုမျိုးပေါ့နော် channel တွေထဲကနေရှင် channel တွေထဲကနေဒီမှာတစ်ဆင့်ကျွန်တော် mixer တွေကိုသွားမလားဒီမှာဒါဆိုကျွန်တော် mixer တွေကိုကျွန်တော်ချိန်တာ channel တွေထဲဟာတွေအကုန်လုံး1 2 3 4ခွန်ပါနော်ကိုကြိုက်တဲ့ line တွေကိုကျွန်တော်ချိန်လိုက်တယ်ချိန်ပြီးတော့မှကျွန်တော် mixer ဒီကောင် mixer တွေသွားခြင်းဒီမှာရှိတယ်နော် mixer တွေကိုကျွန်တော်သွားတယ်နော်အဲ့လိုတားတယ်နော်အဲ့တော့ mixer ပေါ့ mixer ကဘာလုပ်လဲဆိုတော့ mixing လုပ်မှာပေါ့ဗျာ volume တွေကို mixing လုပ်မယ်ပြီးတော့ effect တွေကျွန်တော်တို့ကပေးမယ်နော် effect တွေကျွန်တော်တို့ပေးမယ်နော်တချင်းရဲ့အတိုးကျယ်တွေเนาะလိုအပ်တဲ့ space တွေနေရာတွေဖန်တီးပေးမယ်ပေါ့နော် mixing လုပ်မယ်ပေါ့အလောလောဆယ်အကြံပေးမယ်လားနော်ဒါ mixer ထဲမှာကျွန်တော်က mixing လေးလုပ်မှာပေါ့နော်အဲမှာ bass တွေခွဲမယ် group တွေခွဲနောက်ပိုင်းကျရင်ကျွန်တော်အသေးသေးဆက်ပြီးတော့ကျွန်တော်ပြောမယ်ပေါ့နော်အဲ့လိုမျိုးလေးလုပ်လို့ရမယ်ပြီးရင် piano roll ကတော့ကျွန်တော်တို့ကဒီမှာ midi တွေရေးမယ်ပေါ့နော် note တွေကျွန်တော်တို့ရေးမယ် chord တွေကျွန်တော်က piano roll မှာရေးမယ်နော်အစားရှိတယ်ကျွန်တော်က piano roll ထဲမှာကျွန်တော်ရေးမယ်တခြင်းတစ်ပုတ်လုံးဖန်တီးမယ်ပေါ့နော်ဘာတခြင်းတစ်ပုတ်လုံးဆိုတာတခြင်းတီးမယ်ဥမာကျွန်တော်ကတခြင်းကဥမာ C A minor F G ဆိုဘယ်မှာရေးမှာလဲ piano roll ထဲမှာကျွန်တော်ရေးရမှာနော် C A minor F G တခြင်းတစ်ပုတ်လုံးမှာကျွန်တော်ဒီလိုရေးရမှာ piano roll ထဲမှာရေးရနော်အဲတခြင်းတစ်ပုတ်လုံးမှာအဲ့လိုမျိုးကျွန်တော်တို့ကရေးပြီးသွားတော့မှနော်ဒါလေးပြန်ဖြတ်လိုက်မယ်ရေးပြီးသွားတော့မှကျွန်တော်တို့က piano roll ထဲကနေရေးပြီးသွားတော့မှကျွန်တော်တို့ဒီမှာကျွန်တော်ပြန် playlist ထဲမှာကိုလို့တို့ကျွန်တော်တို့ပြန်စီရမှာနော်ဒီမှာကျွန်တော် piano roll မှာရေးတယ်ပြီးရင် drum တီးမယ်ဒီလိုစီတယ်အဲ့လိုနော်ဖွင့်ကြည့်မယ်နော်ဒီလိုလေးဖြစ်ပါတယ်ဗျဒါကတော့ကျွန်တော်တို့ FM မှာကျွန်တော်မဖြစ်မနေသိရမယ့်နေရာလေး၄ခု၅ခုကိုကျွန်တော်ပြောခဲ့တာဖြစ်ပါတယ်အားလုံးပဲ thank you ပါနောက်ပိုင်းကျရင်တော့ကျွန်တော်နောက်တစ်ခုသေးသေးလေးကျွန်တော်ဆက်ပြီးတော့ပြောမှာဖြစ်ပါတယ်ခင်ဗျအဲဒါကြောင့်ကျွန်တော် channel လေးကို subscribe ပညာ quality လုပ်ထားပေးပါဦးခင်ဗျာ